Tadin Joy, Miata the Ken do shim Meli Lanshim, Mimi, Nalom Wedi, Ami Lobu, Jion Sakealo, Mianero, Pion Shin Lo, Paramia Zaunanga, Miaswapia, Mianero, Mien on Puja, Tadin Joy, Miata the Ken do shim Meli Lanshim, Mimi, Nalom Wedi, Tadin Joy. So you try jam you ngali jwa win wendi rinjola yadi nabiga na yiga ne malubiga yiga nai ma jabyuri jani re janyore bongni javan baduma javan jamyo nga baro Jua win swing piro capiro ma javane puene yadi trinjola yadi peda jiro pe yadi de tadinjo yue so pyu twa jamyo ngali jua win di tadinjo yue Pia Pio mi bangali lele adwen yong myu singe Tenkata myudu myudari phaya bubu yauk la jare ane ne ya bida ti Ni wen mo chou chain ma Buddha myaswa sin thatတော်မူမည်မို့သင်္ကတ္တတစ်မျိုးလုံးထိန်လို့ရှိမိရောင်စုံတစ်ဖြတ်ဖြတ်နဲ့ညှိထွန်းပြီးမှပူဇော်တာဘယ်နေ့မှာတော့နတ်ပြည်ကနေပြန်ဆင်းတဲ့ဘုရားကိုရည်မှန်းပြီးတော့ပူဇော်တာပြုစီမီထွန်းတတ်ကြဗလားနောက်နေ့တိုင်းအိမ်တိုင်းတဲ့ရောက်လာပြီးတော့စီမီထွန်းတာပဲသူများထွန်းလို့ထွန်းတာပဲသိတယ်ဘာလို့ထွန်းမှလည်းမသိဘူးဘယ်လိုရည်မှန်းလည်းမသိဘူးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့လက်ရပဲရွှေဆောင်နှမနတ်ပိတတိတန်းစီလိုက်ပါလာသည်လက်ဝဲပဲငွေဆောင်နှမမြမပိတတိလိုက်ပါလာသည်မြတ်စွာဘုရားရှင်ရဲ့နောက်တော်ပမတကြမင်းကြီးကသပိနဲ့နထသင်္ကန်းကြီးပိုက်၍ကပ္ပိယဖြစ်နေလိုက်ပါလာသည်မြတ်စွာဘုရားရှင်ရဲ့လက်ဝဲဘက်ကပင်စတိကနတ်သားရဲ့ဘီလူဝနတ်ဆောင်ကြီးတီလို့နတ်တူရိယနတ်သချင်းနေနဲ့တာယာငိမ့်ညောင်ကောင်းမြတ်စွာပူဇော်ပြီးတော့ဆင်းသက်လိုက်ပါပို့ဆောင်ခဲ့သည်မြတ်စွာဘုရားရှင်ရဲ့လက်ဝဲဘက်ကနေမာဒလိနတ်သားကနတ်ပန်းနေတဖွာဖွာကျဲလို့လိုက်ပါလာသည်မြတ်မမင်းကြီးတွေကကနဲ့ကရံထီဖြူတွေမိုးလို့တဘုံကုတ်ကမလေးဝါးတွေတလူတလွင့်နတ်တည်းရဲ့ခန္ဓာကိုယ်ကထွက်တဲ့ကိုယ်ရောင်ကိုယ်ဝါရီမြတ်မာရီရဲ့ကိုယ်ကထွက်တဲ့အယောင်အဝါရီအလယ်ဖြစ်တဲ့ဗြဟ္မဏဆောင်နာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ခန္ဓာကိုယ်တော်ကနီလရောင်ကြီးတော်တွေပိတရောင်ကြီးတော်တွေလောဟိတရောင်ကြီးတော်တွေဩဒတရောင်ကြီးတော်တွေမင်းစိတ်ထရောင်ကြီးတော်ပြူပြက်ပပတရရောင်ကြီးတော်ဆိုတဲ့ရောင်ကြီးတော်6သွဲတွေဟာနတ်တိမြမတွေရဲ့ကိုယ်ရောင်ကိုယ်ဝါတွေဖုံးလွှမ်းပြီးမှပြူပြက်တလက်ကွန်မြူနေတာဘယ်နေ့တော့ဖြည်းဖြည်းချင်းနှိမ့်ဆင်းလာဟောဇောင်းနှံချိန်မှာရှင်သာရိပုတ္တရာဥဆောင်တဲ့တပည့်ယဟန်900အဲ့ဒီနောက်ကမှဖွင့်နေတဲ့လူတုပေးတတ်ကြီးကလက်အုပ်ချီလို့ဇောင်းနှံသုံးသွဲနဲ့တင့်တဲ့တပ်ပဲသာဆင်းသက်ကြွမြန်တော်မူလာတဲ့မြတ်စွာဘုရားရှင်ရဲ့ရောင်ကြီးတော်တွေဖူးရတာရင်ထဲမှာပီတိတွေပြုတ်လို့တဲ့ပေးတတ်ကြီးဗုဒ္ဓမြတ်စွာအတက်တုံးကလိုပဲရင်မိအစုံတကူကုံကိုထပ်ပြီးပြပါတယ်ပြီးတော့မြတ်စွာဘုရားအရက်ရှစ်မျက်နှာအထက်အောက်10မျက်နှာကြည့်လိုက်တော့စัจ java လာပေါင်းများစွာဟင်းလင်းပွင့်သွားတယ်ဒါကြောင့်အဲ့ဒီနေ့ကလူတွေကလည်းနတ်တွေကိုမြင်ရတဲ့နေ့နတ်တွေကလည်းလူတွေကိုမြင်ရတဲ့နေ့ထူးမြတ်တဲ့နေ့ဆိုတာဒီလိုသဘောပေါက်ရတယ်မှန်လားဘေးသက်ကြီးတို့ဖြည်းဖြည်းချင်းဆင်းသက်လာတာဒလန်တက္ကမတွေဟာလေအသက်ရှူဖို့မေ့နေမတတ်ပဲအားကြကြည်နူးနေတာဘုရားမြတ်စွာအဲ့ဒီနေ့ကဖယားကြီးညိုပွဲကောင်းလွန်းလို့တဲ့ပေးတယ်ဖယားစုမပန်တဲ့သူမရှိဘူးလို့စာကပြော
အဲ့မဖြည်းဖြည်းချင်းဆင်းသက်လာတာဇောင်းနှံအခြေရောက်လာတော့တရားတော်ရရှင်သာရိပုတ္တရာသူတပိယဟန်900နဲ့တကွကိုဝတ်ကိုလက်ကြောစံပဲတင်ပြီးမှမမိတ်သောမျက်စိနဲ့ဗုဒ္ဓမျက်နှာတော်မော်ဖူး၍လျှောက်ထားတာကနာမေဒိဋ္ဌောဤတောပုဗ္ဗေနာတုတောဥဒကတ္တစီဧဝံဝကုဝရောတတ္ထာတုတိတာခဏိမာကတောတုတိတာမေရောစံယတုတိတာနတ်ပြည်မှာခန္ဓင်လူအပေါင်းတို့ခံညောင်းစုံကြီးဤလူပြည်သူအာဂတောရွှေဆောင်နှံငွေဆောင်နှံဗရမ ्या ဆောင်နှံဆိုတဲ့ဆောင်နှံသုံးွယ်မှာနတ်ဗျမပိသတိချမ်းရကဆင်းသက်ကြွမြန်တော်မူလာပါသောဝေကုဝတောကရဝိငယ်မင်းမြမမင်းတို့၏အတန်နှင့်တူစွာတာယာငြိမ်ညောင်းကောင်းမြတ်သောအတန်တော်ဖြင့်ကောင်းမြတ်သောတရားစကားကိုလည်းဟောကြားပြသဆုံးမတော်မူရပါသောတထလိုနဗျမတ္တဝရ၏ဆရာတစုဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုဤတို့ဤနေ့မှပုပ္ပေရှိခင်တုန်းကမေမယဘုရားတပည့်တော်သာရိပုတ္တရာသည်နာဒိဋ္ဌောဤ၍ဤမြတ်တင်းတဲလွန်းနဲ့တပ်ပယ်လွန်းနဲ့ကြည်ညိုဝဲကောင်းလွန်းနဲ့ဆိုရဖယားတပည့်တော်တစ်ကြိမ်တစ်ခါမှမဖူးမမြင်ခဲ့ရဘူးပါမြတ်စွာဘုရားဥရတော်မရဘာကတ္တစီတစုံတို့ဥသောပုဂ္ဂိုလ်တန်တိကာဓမ္မနတုတောဤ၍ဤမြတ်တင်းတဲ့လွန်နဲ့တပ်ပဲလွန်နဲ့ကြည်ညိုဝဲကောင်းလွန်နဲ့ဆိုရဖယားတပည့်တို့ကြားလည်းမကြားဘူးခဲ့ပါမြတ်စွာဘုရားဗန္ဒီဘုံတော်နေဝန်ထိန်တွန်းပါဝင်တရားမင်းဖြစ်တော်မူပါသောမြတ်စွာဘုရားဧဇာတိနေဆိုရင်ဒေဝပိနတ်မြမာတို့သည်၎င်းမနုဿာပိလူတို့သည်၎င်းတုံမကရှင်တော်မြတ်ဘုရားတို့ကိုပြီးဟယံတိနှလုံးသားတွေကချစ်မြတ်လို့၍နေကြပါကုန်၏မြတ်စွာဘုရားပတ္ထင်တိရှင်တော်မြတ်ဘုရားတို့ကိုကြည်ညိုအားကြလွန်တို့ဘုရားအဖြစ်ကိုပင်တောင်းတပန်ဆင်း၍နေကြပါကုန်၏မြတ်စွာဘုရားဣတိဧကသုထေရောဉာဏ်ပညာကြီးတဲ့ရှင်သာရိပုတ္တရာမထေရမြတ်သည်ဘဂဝန္တံဘုံတော်6ပါးသခင်ဘုရားရှင်ကိုအဝဇ္ဇရွှေနာတော်ကြအောင်လျောက်ထားလိုက်ပါပေသတည်းဘုံတော်နေဝန်ထိန်ထွန်းပါဝင်တရားမင်းဖြစ်တော်မူပါသောမြတ်စွာဘုရားတာဝရိန္ဒာနတ်ပြည်မမေတော်မိနတ္တအားအဘိဓမ္မာတရားဒေသနာနဲ့ကျေးဇူးတွေနှုတ်ဘူးတွေကြည်အောင်ဆက်ခဲ့ပြီးတဲ့နောက်ဟောဒီလိုရွှေဆောင်နှံငွေဆောင်နှံဗရမ ्या ဆောင်နှံဆိုတဲ့ဆောင်နှံသုံးတွေမှာနတ်မြမပိသတိချမ်းရံကတကူတော်ယုံကြည်တော်တွေတလက်လက်ကုန်မြုပ်ပြီးတော့ကြွားမြန်းဆင်းသက်တော်မူလာတဲ့မြတ်စွာဘုရားဖရာတပည့်တော်ဒီနေ့ကဟိုရှိရခင်တစ်ကြိမ်တစ်ခါမှဒီလောက်မြတ်စွာဘုရားကြည်ညိုဝဲကောင်းလွန်တာမဖူးမတွေ့ခဲ့ရဘူးပါမြတ်စွာဘုရားကြောင်းတောင်မကြဘူးဖရာလို့ဝမ်းသာလွန်းလို့ပီတိဖြစ်လွန်းလို့ရှင်သာရိပုတ္တရာကလက်အုပ်ချီပြီးတော့ဘုရားကိုလျှောက်ထားပါဒီနေ့ဆိုရင်ဘုရားကြည်ညိုစရာကောင်းလွန်းလို့အားကြပြီးတော့ဘုရားစုပန်တဲ့သူတွေကြီးပဲဘုရားလို့အဲ့မှာလျှောက်ထားတော့မှဘုရားမြတ်စွာကယေဇာနပတုဒ္ဒဒီရနိခံမုပသမေရတာဒေဝပိတေသံပိဟယံဒေသံဗုဒ္ဓနာတတိမတံဇာနပတုဒ္ဒရမဏုပဇံလက္ခဏုပဇံဆိုရဲဇာနပါမှာလေးကျက်တော်မူပြီးကုန်သောယေတိရတရားမြင်သိခြင်းပညာရှိဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်တို့မြည်သည်နေခံမူပသမေကိလေသာတို့မှထွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်အငြိမ့်ဓာတ်ကြီးနဲ့ရတ္တမွေလျော်ပျော်ပိုက်တော်မူကြပါပေကုန်၏တတိမတံတတိရှိတော်မူကြကုန်သောတေတံတံဗုဒ္ဓနာတို့ညီယတံတရားပိုင်းခြားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးတို့အားဒေဝပိနတ်မြမာတို့သည်၎င်းမနုဿာစလူသားတို့သည်၎င်းပိဟယံတိချင်းမြတ်တို့ယူထုံစံရှိကြပါပေကုန်တယ်လို့တထာဏလောရောဆရာဘုရားရှင်သည်ကထတိရွှေနှုတ်တော်လက်ဖွင့်၍ကျူးခြင်းဟောကြားတော်မူလိုက်ပါပေတည်း